จมารู้ว่าดูสาวบุ๋มในซีซั่นอ่ะไปดิเซลยาวชีลาบาบีปีจนาริปชีจนาเฮ้เฮ้เฮ้โดลันเฮ้โดลันเฮ้เฮ้ปีจนาปีชีจนาริเฮ้เฮ้เฮ้โดลันเฮ้အခုပိုင်းတစ်ဆက်ကိုရောက်ရှိလာတဲ့အချိန်မှာပြည်သက်ကြီးရေစာပို့တိုင်းစာလွှာပို့ကားတွေထထည့်ပြီးတော့ပို့တဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဒီတစ်ပိုင်းမှာတော့စာလွှာပို့ကားနဲ့အတူပို့ထားတဲ့စာလေးတွေကိုဖတ်ပြသွားမှာဖြစ်ပါတယ်။ပထမဆုံးစာတစ်စောင်ကိုကျွန်မကပဲစပြီးတော့ဖတ်ပေးလိုက်ပါ။တို့တော်လန်ရေးကလာမှာတိခဲ့ခင်ခဲ့ရပါမယ်။တကယ်လူရင်းတွေလိုခင်ရတဲ့ CDM ဆရာမမြမိုရေခုလည်းတော်လန်ရေးခရီးမှာကြားရတာဝန်ထမ်းသူမျိုးလေးစားရပါတယ်။တော်လန်ရေးခရီးမျိုးစိတ်ဓာတ်တွေခဏခဏမကြပါနဲ့။ကလော်တုတ်ရမယ့်အခွက်တွေမြင်ပြီးအားပြန်တင်းပါတော့ငါတို့အပြင်မှာစုံပြီးကီးကြောင်တွေတချင်းစို့ကြအောင်မယ်တော်လန်ရေးမိသားစုအလုံးဘေးကင်းကျန်းမှာအောင်ပွဲနဲ့အတူပြန်လာပေးပါမှထူထူလေဆိုတော့ထူထူကနေပြီးတော့ CDM ဆရာမလေးများမူစီကိုစာပို့ထားတာပေါ့နော်ဟိုကျမတို့ဒီစီစဉ်မှာဟိုတယောက်နဲ့တယောက်ပေါ့နော်စာပို့ဖို့ခက်ခဲနေတဲ့အချိန်မှာဒီစီစဉ်လေးဟာဆက်သွယ်ရေးပေါင်းကူဖြစ်လဲကျမတို့ကိုစာလာပို့လို့ရပါတယ်ဒီကနေပြီးတော့ပေးပို့ခြင်းနဲ့စာတွေပြောခြင်းနဲ့စကားတွေကိုပြောပေးနိုင်ပါတယ်ဆိုတော့ဒုစာပို့မယ့်အစီအစဉ်ကိုစာပို့တဲ့ထုထုကိုလည်းကျေးဇူးတင်ပါတယ်အောင်ပွဲအမြန်ရပြီးတငယ်ချင်းတွေနဲ့အမြန်ဆုံးပြန်လည်ဆုံတွေ့နိုင်ပါစေလို့ဆုတောင်းပေးပါတယ်ကလော်တော့နိုင်ပါတယ်ဆုတောင်းပေးကလော်တော့နိုင်ပါပြီဟုတ်တယ်ဆိုတော့စာနာလူဆောင်ကိုကြီးကံ့မယ်ဖတ်ပေးပါဒီဟောက်ရောက်နေတဲ့စာလေးကတော့တုတ်ကျူမတွေ့ဖြစ်ကြတာတိတ်ကြပြီဆိုတော့နေကောင်းကျမ်းရဲ့လားအရင်ကချင်းခိုက်ပူတွေပေါ်ရင်အော်နေတဲ့ကလေးမကနှစ်နဲ့ချီတော်ရဲနေပြီးတည်သလားရှင်သလားမသိအောင်မအားလာတွေကိုနှင်းတော်လိုက်နေခဲ့တာကြာပြီရှင်ခွဲခဲ့ခဲ့ကြပြီတေခွဲမခွဲကျင်တော့ပါဘူးတတိလဲရသလိုအခါအခွင့်သင်တွေ့ကျင်ပါသေးတယ်စာကြောင်းငါးကြောင်းမကပြောစရာအကျန်နေသေးတယ်ဆိုတာငင်းသီးတလောက်မှာပါအဲ့တော့အရှင်မင်းမင်းနဲ့မြို့ပြကတင်းရင်သဆိုင်လိုက်ပါရတယ်ဒီနေ့စုံရမယ့်ပုံပန်းအပေးပို့လာတာဖြစ်ပါတယ်ဒါတော့ဒီတော့လေဒါဒီမှာရေးထားတယ်လို့ပဲပါเนาะအရင်တော့ဒီမိဘအိမ်မှာဒါမှမဟုတ်ကိုယ့်အိမ်မှာချင်းကိုက်ဖို့ပေါ်ရင်တော့မှအနေနဲ့ဆက်စစ်တဖြစ်တဲ့လူတွေကအခုဒီတော့မတရားမှုတော်လန့်ခြင်းနဲ့စိတ်တခုထဲနဲ့ပဲတော်ရဲတွေဝင်နေအနေအစာခက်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 နဲ့အခုအနာရှင်ကိုတော်လန့်နေကြတယ်အဲ့လိုလူတွေအများကြီးပါเนาะအဲ့လိုအဲ့ထဲမှာဒါလည်းဒီတယောက်တော့တကယ်မိခေတယောက်ကိုမရင်နဲ့လေဘယ်လိုရင်냐အမှန်ကန်ဖြစ်နေတယ်မိခလေးတယောက်ကိုဒါလည်းလာလည်းရောက်ပြေးပို့လာတဲ့စာလေးဆောင်ပဲဖြစ်ပါတယ်မကြခဲ့အများဆုံးပြန်ပြီးဆုံသွင်းနိုင်ပါစေလို့လည်းဆုတောင်းပေးလိုက်ပါရဗျလည်းဂျပန်မကြီးကြီးနဲ့အော်အခုခိုးရဲ့လက်ခိုးမြန်မြန်ဖက်လိုက်တော့လူလှလို့နေခနေပြီခိုးလှလို့နေခနေပြီခိုးကြီးနေတာတည်းကြီးနေတယ်ညာညာတော့ဘယ်တော့လဲเออสาธารณะแล้วนะแล้วติยอดละสาเลยอ่ะတော့ตุညိုရေးတဲ့အစင်မပြဲလားတဲ့အဆိုင်တယ်မရပါနဲ့အစင်တရားနေမယ်ဆိုတာဖြူယုံကြည်နေပါတယ်တဲ့အောင်မဲပြီးတဲ့အခါပြန်ဆောင်ကြမယ်နော်တဲ့ပြည်သူဘတ်တော်သားတွေအကုန်ဘေးကင်းကြပါစေတဲ့အာဖြူကနေပြီးတော့ညို့ပြပို့ထားတဲ့စာလေးဖြစ်ပါတယ်ဟာဖြူနဲ့ညို့ပြပို့ထားတော့ဖြူကနေညို့ပြပို့ထားတယ်နမဲဟုတ်လေးပေါ့ဒါအဲ့လိုတရားကာလာလေးနဲ့ဆောဆာလာလေးပါအဲတကွအောင်မဲပြည့်တဲ့အခါအမြန်ပြန်ဆုံနိုင်ပါလေလို့ငါဆုတောင်းပေးလိုက်ပါတယ်ပြန်ဆုံပြန်ဆုံနိုင်ပါစေလို့ဒုစာဖို့မယ်စီစဉ်အောင်ဆုတောင်းပေးပါလေအော်ဒီစာလေးကတို့ကိုတူရတော်လန်ရေးမှာယနေ့ထက်တိုင်အရှုံးမပေးပဲပြည်သူတွေနဲ့အတူဥဆောင်တော်လန်ပေးနေတဲ့အတွက်အထူးကျေးဇူးတင်လေးစားရပါတယ်မဟုတ်မခံပြန်ပြောတတ်စွာတတ်ပေမဲ့လေတော်လန်ရေးအတွက်မဲဖောက်တဲ့ဗီဒီယိုကလစ်လေးတစ်ခုကြည့်ပြီးရည်နေတယ်ကြားရလို့ဝမ်းသာပါတယ်။ကျမ်းမပြောရွှင်ပါစေ။ကိုသူရပြောမဆိုမှရှိရင်လဲခွင့်လွတ်ပါ။အမနယူးယောက်တဲ့။အဲနယူးယောက်ကအမတယောက်ကနေပြီးတော့ကိုသူရခေါ်မောင်တောင်စီကိုပေးပို့ထားတဲ့စာလေးဆောင်ဖြစ်ပါတယ်။ဒီစာလေးကိုဖတ်ခြင်းအပြင်မောင်တောင်လည်းကိုရဲ့အမတွေကအမြဲတမ်းအားပေးနေရအမြဲတမ်းချစ်ခင်နေရဆိုတာကိုသိရှိရပြီးတော့
ดีซาเลียวนั่งทางบีอ๋อนิวยอร์กก็มาไปบุตรไทยซาเลียวนั่งทางบีอ๋อมาดาวน์ขอกูดูยาเลยจ้าตีนายบีอ๋อเจ้าหน้ามาดีวะจ้าตีนายมาดีเจ้าหน้าเจ้าหน้ามาดีอันนี้เอาไม่ได้เจ้าหน้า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 กูดูยาเลยเจ้าหน้ามาดีลูกตัวอันเชอรี่หน้ามาดีแล้วที่สองคู่อ่ะไปพับบีบ้าตัวเลี้ยวได้แล้วซาเลี้ยวได้ล่ะเนาะยาวเลยกาลาเลี้ยนตัวเนาะแม่สาวยาวเลยกูเช้าเป้จีเนี่ยวันนี้สุดดาวสาวมาเลยตุ๊กเชียร์เลยกูกูเลยมีแล้วนะซาเลี้ยนนี่มาจ่ายเอาเดี๋ยววันนี้มาดิเป้จีนลงโชว์มีเจ้าแม่มาเนี่ยมีน้องเอ็งเจ้าแม่มาดีเลยมีอะไรชิบีมีอะไรดูชิบีนี่มาหมดเลยใส่สูใส่กางเนี่ยส่วนเลยมีน้องจีบาร์ดอนอ๋อเลยตุ๊กสาวบุ้มแม่พ่อตายาเลยวันชอบไปบ้านพี่อู๋เลยแม่สาวกูทะเลาะเลยพี่กูมองในสังเกตุนอกจากนี้ไปเข้าเลยเนี่ยยังได้ชิจิมาดีเลยฮิฮิตอนนั้นมึงนี่ว่าสิเนี่ยมากูเย่ตะทงมาบอกกูเย่เตยตรงอ๋อเตยตรงมันดีตะทงกูเย่เตยตรงมันนี่เดียวเสบูดาเข้าไปเลยแล้วไปเข้าเลยเนี่ยพี่อ่ะในสังเกตุไหนมาดีล่ะตุ๊กตุ๊กตุ๊กกูกูกูช้าหรือเสบูดาเนาะกูช้ากูช้ากูช้าเลยครับพี่บันดีบ้าโอเคป่ะกูช้าเนี่ยเตยดงเนี่ยเตยดงเนี่ยจังเลยสุดเลยเนี่ยต้องไปฟังเนี่ยดีไซน์ยันสีไหนมาเลยเราจะดามไม่ได้ป่ะแล้วทุกท่านจีกันพับไปอ๋อแล้วพับไหมเนาะแล้วพับไหมโอเคตอนนี้มวยนี่เว้ยเมื่อนี้มาซะยี่เราเนี่ยมีที่คุลูเป้เปียวเซียนบ้าอะไรดีอะไรดีอีกว่าจัง E L I E H อลียานเนี่ยเจ้าพับไหมมื้อนี้มาซะอยู่เนาะเนี่ยอะเนี่ยเนาะเนี่ยอะอะที่คู่โลเว่เปียวเซียนบ่าอะเลียนิงเลยทีแท้มะกะกูกูเลยอะอายฉิไปบ่ากูกูเยบูบูเลยทีแท้มะกะเลยกูกูอะอายฉิไปบ่ากูกูเยบูบูเลยคลิปพูบีบีแอนฉิไม่ได้อาคามาเลยกูกูมันไม่เลยดิอ่ะนี่มาไล่เด้เนาะมื้อนี้เตียนเอาจ๋าตัวเลยต้องมันบาเลยสุบิยอบุบูนี่กูกูเนี่ยว่ะดิอ่ะดิซากูกูเนี่ยบุบูยังยาเลยว่ะกูกูเนี่ยบุบูจังเลยว่ะกูกูเนี่ยบุบูยังยาดิซาอะเจ้าอ๋อๆนี่กูกูอ่ะบุบูเนี่ยซาเลยเนี่ยဖြစ်ပါတယ်အဲ့တော့บุบูนี่ဖြစ်တဲ့အလီယာနှင်းလဲအဲမွေးနေရဆောက်ပြီးတော့ပြောရှင်ပါလေပြီးအများကြီးလက်ခတ်ဒီကလစ်ပေးပါအားရဲ့ဘူးနိုင်ပါလေညာကြီးကလစ်ပေးပါညာကြီးကလစ်ပေးပါပြပါအဲ့တော့ချင်းငါကပဲဖတ်လိုက်မယ်နော်တို့အချင်းကမဏီလာမယုကျဲခန့်နဲ့အားလုံးကိုသတိရပါတယ်လို့တော်လန်ရေးပြီးရင်ပြန်ဆုံကြမယ်အရန်လဲချစ်ပါတယ်အဝေးတနေရာမှာညီမလေးရဲ့ဆိုတော့ကျမတို့ကလည်းသတိရပါတယ်လို့ပြန်ပြီးတော့ဒီစီဇန်လေးကနေပြီးတော့စလာပြန်ပါလိုက်ပါเนาะကျွန်တော်လည်းသတိရပါတယ်သူလည်းသတိလို့လည်းသတိရမသိဘူးသတိရတယ်သတိရရအောင်ဆိုတော့ခိုးน่าจะใช่ได้ซ่าอ๋อตุ๊สาบุ้มแม่อภัยตาดิปู่จินน่ะบ่าเด้อ๋อนะปู่กูรู้เฉยမျိုးมาหาตายาตาซုံๆเนเน่ตีนซะไปแล้วจิ๊ดดูบ่าเด้อแกก็หาตาอ่ะตัวก็ผิดตัวอ่ะว่ะเราหาตาย้ายไม่ได้จิ๊ดลงเนี่ยอดีตพ่อจิ๊ดก็ลงนี่ล่ะเว้ยนะหาตาอีผิดว่ะโหเนเน่ก็บ่เนยว่ะอะปายนายเนี่ยหาตานี่บ่าลงผิดအတီးပေါက်လုံးနေတာဒါတည့်နေတာအတီးပေါက်လုံးအတီးပေါက်လုံးနေတာဒါကောအတီးဖြစ်နေတာဟိုဒါကအတီးတော်တည့်တာပေါ့ကုတီတော့ကုနဲ့ကြီးရမတဲခွက်တည့်ဘူးတဲ့ဘာဘယ်ထားမတဲခွက်တည့်ချောတာကြီးကတုတ်တုတ်တော့ဘယ်နေရာရောက်နေထိုးပြီးကန်ဆိုးနေရခုတတူတင်ပါလေကျွန်တော်တို့အဲ့လိုမျိုးလေးစားလေးပို့ပြီးတော့ညောင်းလေးအားဖြစ်ရပါတယ်ညောင်းအဲ့လိုမျိုးဒါရုပ်ရှင်ကျိုးလေးဦးလေးနောက်ပိုင်းဒီမှာဆက်ပြီးတော့အများကြီးစားလေးပို့ပြီးတော့ဆက်ကြည့်ပေးပါဦးကျွန်တော်တို့ကတင်ရနေပြီးတိုက်တွန်းလိုက်ရပါတယ်ကျေးဇူးတင်ပါတယ်။ဒါလေးတတော။ဒေါင်းတဲ့တွေကြီးကြတယ်ဖတ်ပြီးတော့။ကျွန်တော်ဒေါင်းတဲ့တွေကြီး။တော်တော့တိပါတယ်ဒေါင်းတဲ့တွေကတိနေပါပြီတော်တော့။ဒါလည်းဆောင်ဖတ်ပြမယ်။လက်ကင်ပြန်လို့။အာ။တိုင်းရနေပဲ။ဘူဘူလို့လေ။ဘူလို့လေ။ဘူလို့လေ။ဘူလို့လေလာဖို့တိုင်းဖတ်ပြလိုက်ရမယ်။ကျွန်တော်တို့ဒီဘာဘူလို့လေ။ရေးတဲ့ရေးပြပါတော့ခါတက်တယ်နော်မောင်ရဲ့ချစ်လောက်သာတော့ပူတူးမမောင်တွေတဲ့ဩပူတူးမမောင်တွေပူတူးမကိုပူတူးမပူတူးမဩပူတူးကနေပူတူးမမဟုတ်ဘူးနတ်ပူတူးမ
Everybody, my dearest. Happy birthday, my dearest. On your special day, I wish you all the happiness, love, and success in the world. Cheers to another year of life and all the incredible things it will bring. So, for regarding to this letter, I'm not going to send out your day to me for a moment in the end. You know what's happening? Regarding to this letter, I'm very thank you to send this letter to our big support. Thank you. And next time is to you. Hope you are. Thank you. Yes. And very fine.สรอดีซีซั่นเนี่ยนาวซงซาลีตะจองโจมาผัดไล่ต่อมั้ยซีซั่นเนี่ยหมดเลยซีซั่นเนี่ยหมดนี่ไปอ๋อดีซีซั่นเนี่ยเนี่ยไม่ผ่านเลยก็ตะนะถ้าพี่เนาะฉิดแต่มามะเน่เปลี่ยนจ่ายอมแม้มวยนี่เลยมาซาลีนาวมวยนี่2ปาวมะซวายะโกโกดานเนี่ยจ้ํามาจินเสยฉันตาจินมะပိုင်းဆိုင်နိုင်ပါစေအမချစ်တဲ့သမီးလေးနဲ့လေအမြန်ဆုံးတူနေနိုင်ပြီးဘဝကိုပျော်ရွှင်စွာဖြတ်သန်းနိုင်ပါစေသမီးတို့ကိုလည်းဒီထက်ပိုဆုံးမလမ်းညွန်နိုင်ပါစေအလုံးမကလေးများ from UAE တဲ့ဒါ UAE နိုင်ငံအလုံးကပေါ့နော်ဒီသူတို့ရည်ညွန်းတဲ့အမတယောက်ရဲ့မွေးနေ့လေးကိုသူတို့ဒါမွေးနေ့စကားလေးတို့စားဖို့မယ်အစီအစဉ်စားဖို့တာပေါ့နော်ဆိုတော့အမချစ်တဲ့သမီးလေးနဲ့လေအမြန်ဆုံးတူတူနေနိုင်ပြီးတော့ပြောရှင်စွာဖြတ်တန်းနိုင်ပါစေဆိုပြီးတော့တို့ကဆူတောင်းပေးထားပါတယ်။ကျမတို့ဒုစားဖို့မဲ့ဖွဲ့သားတွေရတယ်။တို့နဲ့ထပ်တူပဲအမြန်ဆုံးအေးချမ်းမှုတွေရပြီးသမီးလေးနဲ့ပြန်ဆုံတွေ့နိုင်ပါစေလို့ဆူတောင်းပေးပါတယ်။ I hope you guys very near in the future. တက်တိုင်းရတယ်မထိုးနိုင်တော့ပါဘူး။ခိုးမှနောက်ဆုံးတစ်ဆောင်ကြံအောင်မယ်။တစ်ဆောင်မှကြံတော့ရတယ်။ဟုတ်လားရမလား။ဒီကျူကျူပြန်နေကြ။ဟုတ်လေ။ဘာကြပါရှင်လေ။တော်ရဲ့ဒီတူစားပုံမယ်ဟိုလာတဲ့ပါကပုံမယ်စားလေးတစ်ဆောင်ပါပဲကိုမလီတောက်ခွေထားတာပါလားအမြဲပူတယ်အမြဲပူခါရယ်နော်ကိုပလီတောက်ရဲ့ပြည့်ရတဲ့ဥမှာပြေပို့လာတာပါတဲ့ကိုပလီတောက်မနာပါနဲ့တူဆက်ပြေးဒဲလန်ကြီးကိုပလီတောက်မနာပါနဲ့တို့ပြောပေးပါအဲ့တော့ပြောပေးလိုက်ပါမယ်ကလစ်ပါတယ်ကျမ်းမာကြပါစေတဲ့ကိုပလီတာမနာနဲ့ကိုပလီတာမနာနဲ့အိမ်လည်းမင်းနဲ့အိမ်လည်းမင်းနဲ့စားလည်းမစားနဲ့ဒါကြောင့်မျိုးကနေ့နေရာပြရတဲ့ကျွန်တော်အားရှိပါတယ်အဲ့တော့ဟိုကျွန်တော်ဒီတော့အမြဲပြောခဲ့တိုင်းပဲဒီတော်တိုင်းမှာကလစ်ကာရဲ့အခန်းကဏ္ဍနဲ့ရေးကြည့်ရပါတော့အဲ့တော့ဆက်ပြီးရကလစ်နေပါကြောင့်လည်းကိုပလီတာကိုမိမိညမိပြန်ရန်ကိုပြောပြပါမယ် Okay ဒါဆိုရင်ကြီးမိုက်ထန်ညီမလိုနာနဲ့ညီမလိုလေးဖတ်ပေးပါ Okay တော်ရဲရောက်နေတဲ့တက်လာရဲ့ရေးပေါ်အားလုံးထန်တို့တဲ့မိုးရဒီရောက်တော့မှာမို့ကျမ်းမာရေးကိုစိုက်ပေးကြပါအင်းလေးလို့ဆိုရင် very very great ငါဖျားကိုဒါငါဖျားသား basic ငါဖျားကိုအထူးသတိပြုပြီးနေကောင်းနေလေတရားတော်စစ်ကိုတိုက်နေကြတာမို့တိုက်ပွဲတိုင်းအောင်ပါစေရဲဘော်တို့ပြီးတော့ဝင်နိုင်ဖို့ကုလူကိုတိုက်ချင်ပါလေအဆအဆရေရဘေကင်းကျမ်းပါပြီးတားလိုက်ရနိုင်ရမည်အရေးတော်ကိုအောင်ရမည်ဆိုပြီးတော့မြို့ပြင်ရောက်နေတဲ့ကရင်ကြီးကပြပို့ထားတယ်ဖြစ်ပါတယ်ဒါကတော့တိုင်းမှရောက်နေဦးရဲဘော်ရဲ့အားလုံးကိုဆူတောင်းပေးထားတဲ့စာလေးပေါ့နော်ဘာလို့ဆိုမိုးရတီလည်းရောက်တော့မှဆိုတော့ဒါတော်တော်ကြီးဟိုဖျားတာနာတာအင်းလေးလို့ second heart ပေါ့နော်အဲဒီတော်တော်ကြီးဆိုင်ကမဲ့အနေထားကိုရောက်လာပြီပေါ့နော်လမ်းမဆက်သွဲ့ရင်ခက်ခဲတာအေးနော် it's very hard to လမ်းမဆက်သွဲ့ပြပို့ထားတဲ့စာလေးဟုတ်တယ်ဗျာဟုတ်လမ်းမဆက်သွဲ့ရတဲ့ very hard တယ်ပေါ့နော်So everybody take care of no okay ba no very very kind of you to my ba so our season is going to end our episode ah taro season ne now bai now bai sa chi we taro le sa le la po ba au no taro sa ye me mya ya me mya phat ka le season lou ka le po pyo ho ba chin na a ya a shi ya la a shi ba le a da me mya na po pe ja ba au all I want to say is thank you to everyone အားလုံးကျေးဇူးတင်ပါတယ်နောက်ပိုင်းတွေလည်းဆက်ကြည့်ပါတော့တတပါ See you in now bye